82ချိန်မြောက်ကရင်မျိုးသားနှစ်တက်ကူပွဲချိုစပိန်စီးပြိုင်ပွဲကိုတော့ဒီဇင်ဘာလ30ရက်နေ့နနက်ပိုင်းကမော်လမြိုင်မြို့မှာကျင်းပခဲ့ပါတယ်။အဲဒီစပိန်စီးပြိုင်ပွဲကိုကရင်နှစ်တက်ကူကျင်းပရေးကော်မတီကဦးစီးကျင်းပတာဖြစ်ပြီးကရင်နှစ်တက်ကူပွဲတော်ရောက်တိုင်းအားစားပွဲတော်တစ်ခုကျင်းပရေးတိုင်းသာစီလိုရေးအားကစားကိုလူလူစိတ်ပါဝင်စားရေးနိုင်ငံလက်ရွေးစဉ်စပိန်အားကစားသမားများပေါ်ထွက်ရေးစားရက်ရည်ချက်တွေနဲ့ကျင်းပခဲ့တာပဲဖြစ်ပါတယ်။အခုလိုကျင်းပတာဆိုရင်တော့တတိယအကြိမ်ရှိပြီဖြစ်ပြီးစပိန်ပြိုင်ပွဲစဉ်6ပွဲပါဝင်ခဲ့ပြီးကြိုင်မရော၊ပေါင်၊မူရုံ၊တန်ဖြူစီရဲ့ကြိုက်ခမီ၊ဖအန်၊မော်လမြိုင်အစားရှိတဲ့မြို့နယ်တွေနဲ့ထိုင်းနိုင်ငံတို့မှစပိန်စီအားကစားသမားစုစုပေါင်း60ကျော်ပါဝင်ရှင်ပြိုင်ခဲ့ပြီးစုရရှိသူများကိုတော့ကရင်စာပေရင်ချေမှုကော်မတီဝင်များကျင်းပရေးတာဝန်ရှိသူများကစုများချီးမြှင့်ခဲ့ပါတယ်။မွန်ပြည်နယ်အစိုးရအနေနဲ့2019ခုနှစ်ကရင်တိုင်းရင်းသားနှစ်တကူပွဲတော်အတွက်ကြက်သိန်းပေါင်း910ထောက်ပံ့ပြီးမော်လမြိုင်မြို့သို့ကြက်သိန်းတရာ၊ကြံမြို့နယ်၊ကိုးမြို့နယ်ကိုတမြို့နယ်ကိုကြက်25သိန်းစီနဲ့ချေးရွာပေါင်း33ရွာကိုတရွာလျင်ကြက်5သိန်းစီနဲ့ထောက်ပံ့ထားတယ်လို့သိရပါတယ်။မွန်ပြည်နယ်မှာကျင်းပမဲ့ကရင်နှစ်တကူပွဲတော်အခမ်းအနားကိုတော့မွန်ပြည်နယ်ကရင်စာပေရင်ကျေးမှုကော်မတီမှဦးစီးမှာဖြစ်ပြီး2019ခုနှစ်ဇန်နဝါရီလ5ရက်နေ့ညနေ4နာရီမှာနှစ်တက်ကူဖဲကျိုးဖြတ်ခြင်းဇန်နဝါရီလ6ရက်နနက်6နာရီမှာတော့ကရင်မျိုးသားအလံတင်ခမ်းနားကျင်းပခြင်းနဲ့ဇန်နဝါရီလ6ရက်နနက်9နာရီမှာနှစ်တက်ကူနှင့်ကျင်းပခြင်းတို့ကိုမော်လမြိုင်တန်လွင်ဦးရေမှာစီကားစွာကျင်းပရန်ရှိတယ်လို့သိရပါတယ်